Bengali Asoyaga, Agunet Zanwai Lama, Mula Nia Drego, Bianla Ludu, Doka de Uye, Shetown, Donza Nausiengo, Yama Asoyatan, Bibo Gavare, Dilo Bibo Yama, Yamabaka, Damat Tare a Dai, Bianla Ludu Ripiame, Sayo Sarema, Labuine, Lamadri, Mabawangere a Dra, Tarigo Tedwin Bibo, Yama Asoyaga, a down Biangera, Shivare. Dilo Jump Yantajima, Tapakale, Nama Soya and Nine. Binglari Soyaga, Bibo, Tare, Singo, Pirema, Sisari, Losan Nigerello, Biovare. Agone Autobala Zambine a tea. Namabaka now some Sisibi a tea in ego, Nangajai Wunji Tanae, Nangaya Uzi Tana, Nunjay Mujo, Uso Hanga, Agulu, Biovare. General D now some. ဖြစ်တာလေအခြေအနေရဆိုရင်အော်တိုဘာလ3ရက်နေ့အထိကျွန်တော်တို့စစ်ထားတာကျွန်တော်တို့6000လေးရခုနှစ်နှစ်ကိုကျွန်တော်တို့စစ်ပြီးသွားပြီကျွန်တော်တို့တွေ့တာကလေးထောင်၆၅၄ရောက်ကမြန်မာဘက်မှာနေခဲ့တာမှန်တယ်1000ခုနှစ်64လေးရောက်ကကျွန်တော်လုံးဝအထောက်ထားမရှိကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ဒီအကြံဖက်မှုတွေမှာပါဝင်နာကိုကျွန်တော်တို့တွေ့စီစစ်တွေ့ရှိတာ90နှစ်လေးရောက်အဲ့တော့အဲ့ဒီစီးရင်တွေအားလ
န်ရမြို့နယ်ကျေးရွာတွေကဒေသအာဏာပိုင်တွေနဲ့ချိတ်ဆက်ပြီးဆောင်ရွက်ခဲ့တာလို့ပြောပါတယ်။အကြမ်းဖက်မှုလုပ်ရက်တွေမှာပါဝင်ခဲ့သူတွေကိုအရေးယူနိုင်ရေးအတွက်မြမအစိုးရဘက်ကဆောင်ရွက်နိုင်တဲ့အနေအထားအပေါ်ညွှန်ကြားရေးမှူးချုပ်ဦးစိုးဟန်ကအခုလိုရှင်းပြပါတယ်။ဒီ54ယောက်ဟာအကြမ်းဖက်လှုပ်ရှားမှုတွေမှာပါဝင်နေလို့ပြောတယ်ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံအနေနဲ့လည်းဒါတင့်လျော်တဲ့အရေးယူမှုပေါ့နော်လို့ကိုကျွန်တော်တို့ရေဝင်ပြောကြားမှုရှိပါတယ်သို့တော်လည်းဒါနဲ့ပတ်သက်ပြီးတော့ဘင်္ဂလားဒေ့ရှ်ဘက်ကတော့ဘာမှတော့အရေးယူဆောင်ရတာတော့အခုတော့အထီးတော့မတွေ့ဘူးပေါ့နော်ကျွန်တော်တို့ဘက်ကပြန်ရောက်လာရင်တော့ဒါကျွန်တော်တို့ထုံးစံအတိုင်းမို့ဒါဥရီနဲ့ရေးဖို့ရှိမှာပေါ့လေသို့တော်လည်းဒီလူတွေကတော့ပြန်လာမလားပေါ့ဒါတော့တပိုင်းရှိကြပါတော့ဘင်္ဂလားဒေ့ရှ်ဘက်ကတော့ပြန်ပို့မလားပေါ့ဒါလည်းစဉ်းစားဖို့ရှိတာပေါ့လေမြန်မာဘက်ကစီစစ်ပြီးလူဦးရေ 6,000 ကျော်ထဲမှာ 1,900 ကျော်ကမြန်မာနိုင်ငံမှာနေထိုင်ခဲ့တယ်ဆိုတော့အထောက်အထားမတွေ့ရှိရသေးသူတွေဖြစ်နေတယ်လို့ဆိုပါတယ်အထောက်အထားမရှိသူတွေနဲ့ပတ်သက်ပြီးဘယ်လိုဆက်လက်ဆောင်ရွက်မယ်ဆိုတာကိုဦးစိုးဟန်ကအခုလိုဆက်ပြောပါတယ်အဲ့တော့ဒီ1,964 ယောက်ထဲမှာကျွန်တော်နေထိုင်ခဲ့တာဘယ်လိုအထောက်အထားရှိပါတယ်ဆိုပြီးတော့သူတို့မှာရှိတဲ့အထောက်အထားတွေပြလာခဲ့ရင်လည်းဒါပေါ်မှာကျွန်တော်တို့ပြန်လည်စီစစ်ဟုတ်ရှိပါတယ်နှစ်နိုင်ငံသဘောတူညီချက်အတိုင်းစီစစ်ပြီးပြန်လာခွင့်ရှိသူတွေကိုမြမအစိုးရအနေနဲ့နေရက်အရောက်ပြန်ပို့မှာဖြစ်ပြီးစားနပ်ရိက္ခာကျန်းမာရေးစောင့်ရှောက်မှုနဲ့ငွေကြေးထောက်ပံ့မှုတွေပေးမှာဖြစ်တယ်လို့ပြောပါတယ်နေရက်ပြန်လာတဲ့ဒုက္ခသည်တွေကိုကူညီဆောင်ရွက်ဖို့အတွက်ကုလသမဂ္ဂအဖွဲ့အစည်းဖြစ်တဲ့ UNHCR UNDP တို့ကဘူးတီးတောင်နဲ့မောင်နှောမြို့နယ်တွေကကျေးရွာတွေကိုကွင်းစင်းလေးလာမှုတွေဆောင်ရွက်နေတာရှိပါတယ်ကုလသမဂ္ဂအဖွဲ့အစည်းတွေဟာရွာပေါင်း50ကျော်ကိုတွားရောက်ပြီးဖြစ်တယ်လို့နိုင်ငံသားရေးဝန်ကြီးဌာနရဲ့အပြည့်ပြည့်ဆိုင်ရာအဖွဲ့အစည်းများနဲ့စီးပွားရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးချမ်းအေးကပြောပါတယ်ကုလသမဂ္ဂနဲ့ပူးပေါင်းပြီးတော့ကွင်းဆင်းပြီးတော့အကဲဖြတ်တဲ့လုပ်ငန်းတွေလုပ်နေတယ်လေပထမ phase ပြီးသွားပြီ second phase မှာအောက်တိုဘာမှာပြီးသွားပြီဆိုတော့ကျွန်တော်နဲ့အစည်းအဝေးတွေပြန်လုပ်ဖို့ရှိတယ်ကုလသမဂ္ဂနဲ့ first phase second phase ကရွာစုစုပေါင်း50ကျော်ပဲပြီးသေးတယ်တစ်ခေါက်သွားတာဘယ်နှရွာပါမန်းဆိုတာမှန်းလို့မရဘူးရွာရာရာကျော်ပြီးတော့ရှိတာဆိုတော့ဒီကတော့ပုံမှန်သွားနေမှာပါသူတို့ကကူညီမယ်ဆိုရင်သူတို့ကအကဲဖြတ်မှုရင်လုပ်ရတယ်ဆိုတဲ့အတွက်အဲ့ဒါတွေတုတ်ခံနေတာသူတို့သူတို့ကတော့အသိပေးနေတာရှိတယ်သူရဲ့တွေးရှိချက်တွေကိုကျွန်တော်တို့ကလည်းပေးတယ်အခြေခံဟာလေးတွေပေါ့လေအခွင့်အရေးလေးတွေကောင်းမွန်တိုးတက်လာဖို့အဲ့ဒါဟာမျိုးလေးတွေရှိပါတယ်ပညာရေးကျန်းမာရေးရခိုင်ပြည်နယ်အတွင်းမှာလည်းဘင်္ဂလားဒေ့ရှ်ကနေပြန်လာမဲ့မွတ်စလင်ဒုက္ခသည်တွေကိုမောင်နှောမြို့နယ်တောင်ပိုင်းနဲ့ရသေးတောင်မြို့နယ်တွေမှာနေရာမချထားပေးဖို့ဆန္ဒပြတောင်းဆိုမှုတွေလည်းရှိနေပါတယ်ရှင်